အားလုံးပဲမင်္ဂလာပါရှင် King Goat Story Channel ရနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များအတွက်ကျမတို့ Channel ကနေပရလောကဇလံကောင်းများကိုတင်ဆက်ပေးနေပါတယ်ဒီနေ့မှာဆရာမခွန်ရေးသားထားတဲ့မောင်ရီကင်းနဲ့ဘိုးတော်လိန်ဆိုတဲ့ဇလံကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဒီနေ့တင်ဆက်ပေးသွားမယ့်ဇလံမစတင်ခင်မှာပရိသတ်များအနေနဲ့ကျမတို့ Channel ကို Like and Subscribe လုပ်ရင်အပေးဖို့တောင်းဆိုပါစေရှင်အားလုံးကျေးဇူးတင်ပါတယ်ရှင်ဒီနေ့ကတော့မောင်ရီကဲတို့ရဲ့တာလောရွာကလေးမှာတော့လူတအုံးအုံးနဲ့ရွာမြောက်ပိုင်းမှာရှိတဲ့အရေးမြလေးတို့အိမ်ကိုအဆုလိုက်သွားနေကြတယ်။အရေးမြလေးနေမကောင်းလို့လားတော့မသိ။မောင်ရီကဲကသိလို့ရဲဆိုတာနဲ့အိမ်ရှိဖြတ်သွားတဲ့သူတွေကိုတော့ဘယ်သွားတလဲဆိုတော့မေးတယ်။အရေးမြလေးရဲ့အိမ်ကိုသွားနေခြင်းလို့ပဲအဖြစ်ရပါတယ်။အဲဒီလိုသွားရတဲ့အထင်းမှာတော့မိမကြီးတွေကအများဆုံးမှာဆက်ဆက်ဆွဆွနိုင်လာတာကိုသူရဲ့အိမ်ရှိမှာရှိနေတော့အမေကသမင်းစားခေါ်ရဲဆိုတော့အပေါ်ချက်ကိုတက်လာခဲ့ပါတယ်အမေရွာလူတွေကအရေးမြလေးအိမ်မှာဘာသွားလုပ်တာလဲအရေးမြလေးတို့နေမကောင်းလို့လားအရောမအမေကဘသူမှနေမကောင်းတာမဟုတ်ပါဘူးငါသားရဲ့နေအရေးမြလေးအိမ်မှာဘိုးတော်တွေရှောင်နေရဲဆိုလားဘာလားပဲလေငါလည်းအတိအကျတော့မသိဘူးဟဲ့ဟမ်ဘိုးတော်ဘာဘိုးတော်လဲအမေရဲ့မသိပါဘူးသားရဲ့ပြောကြတာတော့အဲ့ဒီဘိုးတော်ကသားတို့လိုအထက်လန်လိုက်စားတဲ့သူတွေဆိုလားပဲအရန်စွမ်းနေပြောတယ်သူစီသွားရဲဆိုရင်ပယောကစစ်ပေးပြီးတော့လက်ဖွဲတစုဝေခိုင်းနေတဲ့အိနာမရင်လာလဲအဲ့လိုပြောတာပဲဩတနေ့အမေရောက်တော့မကြည့်ဘူးလားအိုတော်ပေါက်ပေါက်ရှာရှာသားရဲ့အမေကဘာကိစ္စသွားရမှာလဲအမေကအယုံမလွယ်ဘူးကဲကဲထမင်းစားတော့ပြီးရင်သားဒီနေ့အဖေနဲ့စက်သွန်ခင်ကိုစစ်တော့ပြန်လေဟုတ်ကဲ့အမေဦးမြတ်တင်ရဘာစကားမှမပြောဘဲနဲ့မိမနဲ့တားဖြတ်သူပြောတဲ့စကားကိုသာနားထောင်ရင်းနဲ့တိတ်တဆိတ်ထမင်းစားတယ်။အဖေနဲ့အတူစက်သွန်ခင်စေးဖြန်ပေါင်းနှုတ်ရင်းကညနေဆောင်တော့မှအိမ်ပြန်လာခဲ့ပါတယ်။ပြန်ရောက်ရောက်ချင်းအမေအားစည်းကြိုတယ်။တားရေကဟိုဘိုးတော်စီကိုသွားတဲ့လူတွေရတော့လေလက်ဖွဲ့တတိကြီးနဲ့ပြန်လာကြတယ်။လက်ဖွဲ့တစုကို2500နဲ့5000နဲ့အမျိုးအစား2မျိုးပါတယ်။အဝါကျိုးနဲ့ငွေအင်းပြားပါတဲ့ဟာက2500အနီကျိုးနဲ့ရွှေပြောင်းအင်ပါတာ9000နဲ့အတော့အဖေကမင်းရလေလေဆက်စုတက်လိုက်တာမအေးမရဲ့သူကသူဘလောက်ရောင်းရောင်းပေါ့ကွာ။အိုးရှင်ရလေကျုပ်ပြောတာကလေမတမားတဲ့သူတွေရွာလာပြီးတော့ရွာလူတွေစီကငွေညက်ပြီးတော့လိန်ရောင်းနေမှာဆိုလို့ပြောတာတော့။ကဲပါအဖေနဲ့မရဲ့ရမဖြစ်ပါနဲ့။သူတို့ကလည်းသူတို့လို့သူတို့လောက်ကြပေါ့လေ။သားတို့လည်းသားတို့အလုံးနဲ့သားတို့ပဲ။မောင်ရီခဲကအဝင်ပြောလိုက်တော့မှလင်မယားနှစ်ယောက်စလုံးငြိမ်ကြသွားတယ်။အဲ့ဒီညတော့မောင်ရီခဲရလေဖယားရှိခိုးပြီးတော့စောစောပဲအိယာဝင်ခဲ့ပါတယ်။ဟဲ့မောင်ចောင်းသာထတော့ထထအရေးကြီးရဲ့အလုပ်ပေါ်လာပြီ။ဟမ်ဥသူရောပါလားဘာကိစ္စလဲဥသူရောအရေးကြီးရဲ့ဆိုတာကအခုမောင်ចောင်းသားတို့ရွာမှာဘိုးတော်လိန်တိုက်စရာရောက်နေတယ်။လာမယ့်လပြည့်ညမှာရွာမြောက်တောရဲရဖယားပြက်မှာတိုက်တူးကြမှာတယ်ကွာ။ဟမ်အဲ့ဒီလူတွေကတိုက်စရာတွေလားဥသူရောအေးဟုတ်တယ်မင်းတို့ရွာခံနေနဲ့ပေါင်းပြီးတော့ရွာလူတွေရောအယုံသွင်းငွေညစ်နေရကွာရွာလူတွေရလည်းလေအထက်လန်းစရာဆိုတာနဲ့ရှုံလိုက်ကြတာသူရောက်နေပါအစွမ်းမှမရှိရဲ့လက်ဖွဲ့တွေဝယ်လိုက်ကြတာမှလွန်ရောအဲ့ဒါမောင်ចောင်းသားကသူ့ရဲ့အစီအစဉ်တွေကိုတားရမယ်အဲ့ဒီဖျားတိုက်ကိုစောင့်နေတိုက်ဆောင်နေလာပြီးတော့မောင်ចောင်းသားစီကိုအကူအညီလာပြီးတောင်းကြမယ်ကွဲ့ဖြစ်ပါမလားဦးသူရောရဲ့ကျွန်တော်ကလေတိုက်စရာတွေနဲ့မှတခါမှရင်မဆိုင်ဘူးလားငါတပည့်လုပ်ပြီးတော့တတိရှိစံမှာမောင်ចောင်းသားရအဲ့ဒီဖျားပြတ်တိုက်ဆိုတာကနောက်ပွင့်မဲ့အရိမေရိယာဖျားကိုလှူတန်းဖို့ကမတမားတဲ့သူတွေလက်ထဲကိုအရောက်ခံလို့မရဘူးမောင်ចောင်းသားလှုပ်ရမှာကတိုက်ဆောင်ကိုကဲပေးပြီးတော့သူတို့ကိုတားထားတိုက်ဆောင်ကိုကဲပေးပြီးတော့သူတို့တားထားတဲ့စီရပြတ်အောင်လှုပ်ယုံမဲဇန်နာရီကတိုက်ကလူတွေဆက်လုံမဲလာပညာနော်မမိနဲ့ဟုတ်ပြီလားမောင်ចောင်းသားဟုတ်ကဲ့ပါဦးသူရောကျွန်တော်မမေ့ပါဘူးဗျအကူကြီးပါမယ်အေးသာရုကွယ်ငါတပည့်ကြီးဒီထက်မကသတ္တဝါရဲ့အကျိုးကိုတည်ပိုးနိုင်ပါစေပေးရစုနဲ့ပြည့်ရပါလို့ဤဦးသူရောဦးသူရောဟဲ့တာဖိုးရခဲဦးသူရောအိမ်မမက်နေရလားထတော့မိခင်ဖြစ်သူလှုပ်နိုးတော့မှသူအိမ်မကနိုးလာပါတယ်အရင်မြလေးအိမ်ကဘိုးတော်ကြီးကပြန်သွားပြီလားအမေဘာဖြစ်လို့လဲတားရဲ့မပြန်သေးဘူးထင်တာပဲရွာလူတွေစားစရာတွေတွားပြီးတော့ပို့ပြီလက်ဖွဲ့တွေသွားပြီးဝေနေတော့မယ်အဲ့ဒီအရေးမြအိမ်ကိုတားလဲသွားလိုက်မယ်လေအဲ့ဒါဆိုအရေးမြအိမ်ကိုတားသွားအောင်မယ်
အမေထမင်းစားရင်တားကိုမစောင့်နဲ့နော်အေးပါမင်းမြန်လေးပြန်လာခဲ့အောင်နော်တာအဖေနဲ့အလုပ်သွားရအောင်ပါဟုတ်ကဲ့မေမောင်ရီကဲကပြောပြောဆိုဆိုနဲ့ရွာမြောက်ပိုင်းမှာရှိတဲ့အရေးမြလေးတို့အိမ်ကိုထွက်သွားပါတယ်အဲ့ဒီအိမ်ကိုရောက်ပေမဲ့လူတွေကပြိနေပြီးတော့အထက်လန်းစရာဆိုတဲ့ဘိုးတော်ကဘေးတင်ရတရာပယောဂါတွေစစ်ပေးနေတယ်ကျန်ရှိတဲ့သူ့ရဲ့တပည့်နှစ်ယောက်ကလက်ဖွဲ့တွေရှောင်းနေအဲ့ဒီဘိုးတော်ကတော့အထက်အောင်ယောဂီဝိဇ္ဇုံကိုဝတ်လို့မျက်လုံးကကနာမငြိမ်ဘူးကြီးကန်းတောင်းမောက်ကြည့်ပြီးတော့ကျန်တဲ့သူ့ရဲ့တပည့်နှစ်ယောက်ကဗလာတောင်းတောင်းနဲ့ခနာကိုကကြန့်ခိုင်တဲ့ပုံပေါ်တယ်။မောင်ရီကဲရောက်ပေမဲ့အရေးမြလေးကဟာဆရာလေးရေကဲလေအဘဆရာကြီးစီကိုပညာလာယူရလားအရှိတိုးကလေးဆရာလေးနေနေရေးမြကျွန်တော်ကအရေးမြလေးအိမ်မှာဧည့်သည်ရောက်တယ်ဆိုလို့လာကြည့်ရပါအေးပါအဲ့လိုဆိုတော့လေနာနာနေနေနေအောင်နော်အကြီးကဘာဆရာတို့အတွက်ထမင်းချက်ပယုံမဲအကြီးမြလေးကဘိုးတော်လိန်စီကငွေဘလောက်ရထားလဲမသိမျက်နာကိုပြုံးရွှင်လို့တိုက်ကြွနေတယ်မောင်ရီကဲကလည်းအပြန်ဘက်ကနေပြီးတော့ဘိုးတော်လိန်ရဲ့အချီနေကိုအကဲခတ်တယ်ကဲကဲအားလုံးဆရာစီကိုတိုးလာခဲ့ကြလာမဲ့လာပညာကတော့နက်ခတ်တာယာစုံတဲ့ညာဆိုတော့ဖျောင်းနိုင်ချိုးညစ်ပူဇော်ပြီးတော့ဆွတောင်းနေဆိုရင်လိုရာဆန္ဒတွေပြည့်စုံတယ်ကွအဲ့ဒီဖျောင်းနိုင်ရရိုးရိုးဖျောင်းနိုင်ဆိုမရဘူးနော်ဆရာစည်ရင်ပေးထားတဲ့ဒီစီးဖျောင်းတိုင်းနဲ့မှရမှာဒီလိုပြောတော့ထိုင်နေကြတဲ့လူတွေကရှေ့ကိုတိုးလာကြတယ်ဖျောင်းနိုင်ကိုတအားကိုလိုချင်နေကြတယ်ဒီဖျောင်းနိုင်ရတော့တာမန်ဆိုရင်ဆရာထံမှာဈေးကြီးပေးပြီးတော့ဝယ်ကြရမှာဒါပေမဲ့ဆရာဒီရွာလူတွေကိုအိမ်နိုင်စိတ်ထွန်းဖို့တယောက်တစ်ချောင်းစီပေးမယ်ကွဆရာလည်းပါရမီဖြည့်ရတဲ့ဘောပေါ့ဝယ်ပေးလိုက်မှမျိုးတလုံးစုပ်ပြရနဲ့တပည့်နှစ်ယောက်ထင်ရမောင်မျိုးဆိုတဲ့သူကစေဖျောင်းတိုင်ကိုတယောက်တစ်ချောင်းဝေပေးပါတယ်။မနေ့ကလာပြီးတော့လက်ဖွဲ့လာဝဲကြတဲ့သူတွေကိုလည်းပြန်ပြီးဝေပေးဖို့အပူပေးလိုက်တယ်။မောင်ရီကဲကမတိမတာအကဲခတ်ပြီးတော့အိမ်ကိုပြန်လာတယ်။ခဏကြာတော့သူတို့ရဲ့အိမ်နီးချင်းမရှင်လာရောက်လာတယ်။အရင်မေအရင်မေရေဟောရီမဟိုဘဆရာကလေရွာလုံးကျစေဖျောင်းနိုင်ပေးလိုက်တယ်။ဩပြောရအောင်မေအဲ့ဒီဖျောင်းနိုင်ကိုလေလာမဲ့လာပညာမှာထုံးညစ်ပူစော်ရမယ်နော်ရီမေညီဟာကြီးကလည်းစိတ်မတန့်လိုက်တာအေးဘဲနဲ့ဖျောင်းနိုင်လေးပဲဘဲချိန်မဲ့ထွန်းထွန်းမရအောင်လားမတူဘူးရီမေရဲ့ဒါအဖဆရာအထူးစီရင်နာတဲ့ဆွတောင်းပြီဖျောင်းနိုင်နဲ့ရွာလုံးချစ်ကိုတော်ပြီးရဲဆိုတော့ဆရာကြီးကလည်းအရန်ကိုသဘောကောင်းတာတကယ်ဆိုရင်ဈေးကြီးပေးပြီးတော့မဝယ်ရတာရီမေရဲ့မိတ်ရှင်လာကဈေးဖျောင်းတိုင်အလက်ကားရတဲ့အတွက်ပျော်နေရပုံပဲအေးပါအေးပြီးတော့လည်းယူထားရတာပေါ့ညီအိမ်နဲ့မဝင်တော့လားဟင်ရှင်လားမလာတော့ပါဘူးကြီးရေကျုပ်ဖျောင်းနိုင်လေလိုက်ပြီးဝေးရအောင်မယ်တော့သွားပြီနော်အကြီးမေမရှင်လားကပြပြတလဲထွက်သွားပြီးရနောက်တော့မောင်ရီကဲကအမေတားကိုပေးပါအောင်အဲ့ဒီဖျောင်းတိုင်းဘာလို့မှလဲတားရဲ့အမေကြည့်နေတားပြမယ်ဒီလိုဆိုပြီးရနဲ့ဈေးဖျောင်းတိုင်းကိုတော့အဖေဖြစ်သူပလိုင်းရက်နေအနာကိုသွားပြီးထွန်းလိုက်တယ်မောင်ရီကဲနဲ့အမေဖြစ်တဲ့သူကတော့ခဝဝေးရနေစောင့်ကြည့်ရခဏကြာတော့ဦးမြတ်တင်ရတဝါဝါတန်းလာပြီးရဲ့နောက်မျက်လုံးနဲ့စင်းတို့အရန်ကိုအိတ်ချနေရတဲ့အတွက်ကိုပြက်ပေါ်မှာအိတ်ချလိုက်တယ်။ကဲတွေ့လားမေးအဲ့ဒီဖျောင်းနိုင်ကအိမ်ငွေချတဲ့ဖျောင်းတိုင်အဲ့ဒီခါကျတော့မှမအေးမေသဘောပေါက်သွားတယ်။ဩလက်ဆက်သက်တော့ဟိုလူရီကငါထင်နေတဲ့အတိုင်းလူလိန်လူညစ်တွေကိုတရွာလုံးကိုအိမ်ငွေချပြီးသူတို့ကဘာလို့မလုပ်လဲ။ရွာမြောက်ဘက်တော်ထဲမှာရှိတဲ့ဖျားပြက်မှာတိုက်သူကြမလို့တဲ့အမေကြီးဦးသူတော်ပြောပြလို့တားသိပြီးပြီ။မနေ့ပြန်ညကတော့လာပြညပဲ။ตาလည်းလှုပ်ရှားရှိရာလှုပ်ထားရအောင်မေ။အေးပါ။ငါตาရှိနေလို့သာရွာလေးကအေးချမ်းနေရတာ။တဲလည်းအကျင့်ရုပ်တဲ့သူတွေပါလား။ရွာလူတွေဒီဖျောင်းနိုင်ထွန်ပြီးအိပ်ပျော်ကုန်တော့မှာပဲငါตาရဲ့။တတိပေးရင်ကောင်းမလား။တတိပေးလို့မရအောင်မေ။တရွာလုံးငြိမ်သက်ပြီးရောမှအိတ်တော်မှဟိုလူတွေကလုပ်ငန်းစားမှဒါမှตาလည်းအနောက်ရက်ကင်းကင်းနဲ့အဲ့ဒီဘိုးတော်လိန်ကိုထောင်ဖန်းလို့ရှာမှာဗျ။အော်အေးပါตาရဲ့။မောင်ရီကဲကတော့ဖျားခန်းကိုဝင်ပြီးတော့ပြင်းစင်စရာရှိရာပြင်းနေ။လာပညာအဲ့ဒီညာကတော့လာမင်းကြီးရဝိုင်းဆက်လို့ဒီကမ္ဘာလောကမှာတော့အလင်းပေးလို့နေပါတယ်။အချိန်မရောက်သေးဘူးဆိုတော့မောင်ရီကဲကတရားထိုင်ရနေစောင့်နေ။ညာ7နိုင်ထိုးတော့သူ့ရဲ့နားထဲမှာတော့တိုက်ချုပ်ကြီးရဲ့အကူကြီးတောင်းတဲ့အတန်ကိုကြားရတဲ့အတွက်တရားကိုဖြုတ်လို့ဆင်းလွယ်အိတ်ကိုယူပြီးတော့ရွာမြောက်ဖက်တောရဲကိုထွက်လာခဲ့ပါတယ်။တောရဲကိုတော်တော်လေးဝင်ပြီးတော့အုပ်ပုံနေတာကြမ်းရှိနေရဲ့ဇေယျပြက်ကိုတွေ့ရဲအဲ့ဒီအနားမှာရှိရဲ့မြေကွက်လက်မှာတော့၄တောက်တတန်း
စီမံကွင်စီးထားပြီးရနောက်အထဲမှာတော့ငပြောပွဲအုံးပွဲနဲ့အတူဘိုးတော်လိန်နဲ့တပည့်နှစ်ယောက်တို့ကနေရာယူထားပါတယ်ဘိုးတော်လိန်ကတော့မန်တန်နီကိုတော့ထန်ကရိုင်းကြကြရွတ်ဆိုတယ်ကျန်တဲ့နှစ်ယောက်ကငိမ့်သက်စွာနဲ့ထိုင်တယ်ခဏကြတော့စီးအပြံဘက်ကအစိမ်းရောင်ဝမ်းဆက်ဝတ်ထားတဲ့အမျိုးသမီးခုနှစ်ယောက်ကိုတော့ကျိုးတုပ်ရက်သားတွေ့ရပါတယ်အဲ့ဒီတော့တိုက်ဆရာကြီးကဟဲ့နမ်းပါလားနေဆောင်ရှောင်ရတဲ့ရွှေငွေပစ္စည်းတွေရအကုန်ကလက်ထဲအဆန်းအတက်တာအသေးခံလိုက်မယ်ငမိုက်သားတိုက်စရာဆုပ်ငါဆောင်ရှောင်ရတဲ့ပစ္စည်းတွေနင်းတို့လိုလူငရေလက်ထဲအပါမခံနိုင်ဘူးအဲ့ဒီစကားကိုကြတော့တိုက်စရာကဒေါသရထွက်ပြီးတော့စေးချိန်လုံးနဲ့နမ်းမာလာကိုရှိုက်တယ်နှစ်စိမ့်မငါ့ကိုဘသူအားကိုနဲ့နင်ကအခံရင်းနေရတာလေပြောစမ်းငါအသားတကြီးတောင်းနေအောင်ပေးနော်အသားမနာချင်စမ်းနဲ့မပေးနိုင်ဘူးဟဲ့နေရမကောင်းတဲ့လောက်ရက်တေးကိုဘယ်နှက်ကောင်းနဲ့မြန်မှာကြည့်မနေဘူးလာကူကြမှာဘယ်မလဲနှက်ကောင်းဘယ်မလဲနင်းတို့ကိုအကူညီပေးမဲ့သူတွေဖေးတင်နေကွာဘယ်နှက်ကိုမှမကြလို့အခုရက်ဒီတိုက်စရာလုပ်နေရကွာမှတ်ထားနှက်စိမ့်မှာကဲဟာတိုက်ဆောင်မှလေရတော့နာကျင်လုံးလုံးနှက်ခမ်းစွာတွေးတောင်ထွက်တယ်ဂျန်နဲ့6ယောက်ကိုလည်းတိုက်စရာကနှိပ်စက်ပါတယ်အဲ့တော့မောင်ယူခဲကအမောင်နဲ့ရထွက်လာတယ်ဒီမှာဥဖေတင်ဖျားပစ္စည်းကိုဘာပြက်လို့ယူချင်တာလဲတိုက်စရာကြီးကအနောက်ကိုလှည့်လာပြီးတော့ကျန်တဲ့နှစ်ယောက်ကစီးအတွင်းကထွက်မယ်အပြူတော့ဟဲ့မောင်မျိုးနဲ့မောင်စိုးစီးထဲမှာပဲနေစမ်းဒီနှုတ်ဘူးကိုက်နေသေးရဲ့ကောင်ကြောင့်မို့ငါတို့အလုပ်ပြန်မခံနိုင်ဘူးဒီလိုပြောပြီးတော့မောင်ကြီးခဲဘက်ကိုလှည့်လိုက်တယ်ဘသူများလဲလို့ဟိုနေရမြလေးအိမ်ကိုလာတဲ့တန်ငယ်ပါလားအဲ့ဒီနေရရဲ့ငါနေရောမသိငါဘူးဒီနေရတော့ကိုနဲ့မဆိုင်တော့ဝင်ပါလေတော့လဲရှင်းပြရအောင်မှာပေါ့ဖျားပစ္စည်းကိုပြက်မာနေတဲ့လူကြီးကိုအပြစ်တောင်ကိုပြန်ခန်းဆန်းဒီလိုဆိုပြရနဲ့တိုက်ဆောင်မောင်နှမကိုတော့အချီနဲ့ပြက်ပေါင်းလိုက်တော့တုံ့နောင်ထားတဲ့ကြိုးတွေပြက်သွားပါတယ်အဲ့ဒီအချင်းရာကြောင့်မောင်မျိုးနဲ့မောင်စိုးကတော့ဒေါသရထွက်ပြီးတော့စီးကိုတတိမရတော့ဘဲနဲ့အပြင်ကိုထွက်လာတယ်ဆိုတော့စီးပေါက်သွားတယ်ဟာဒီကောင်နေကွာဘာလို့တားလဲတိုက်ဆရာကြီးကလမ်းတောင်းပန်မမမီရော့ဘူးစီးပေါက်သွားတာနဲ့တိုက်ဆောင်မောင်နှမကလည်းတိုက်ဆရာနဲ့တပည့်နှစ်ယောက်ကိုတော့အပြစ်တံပေးလိုက်ပါတယ်။မောင်ရီကဲကတိုက်စရာလှုပ်ထားတဲ့အစီအစဉ်တွေကိုဖျက်ဆီးလိုက်တယ်။လောဘသား၃ယောက်တို့ဟာသွေးရှူသွေးတံအော်ပြီးတော့တိုက်ဆောင်တို့ရဲ့တက်ချင်းကိုခံရပါတယ်။ကိစ္စရီအားလုံးပြီးစီးသွားတော့တိုက်ဆောင်တို့ကိုတော့နှုတ်ဆက်ပြီးတော့ပြန်လာခဲ့တယ်။မနက်ဖြန်ဆိုရင်တော့တိုက်စရာတို့နဲ့ပူပေါင်းကြံစီခဲ့တဲ့အကြီးမြလေးရလဲယူနန်နန်ဖြစ်သွားပြီးရွာကထွက်သွားတယ်။ဖျားပြက်ရှိရာတော်ရမှာတော့ဘိုးတော်လိန်နဲ့တပည့်နှစ်ယောက်တို့အသေးစိုးနဲ့မြင်မကောင်းတဲ့အလောင်းတွေကိုတော့ရွာသူရွာသားတွေတွေ့ရပါတယ်။အဲဒီတော့မှဘိုးတော်လိန်တိုက်တူးစရာဆိုတော့သိတာငွေကုန်ခံပြီးတော့မှဝယ်ထားလက်ဖွဲ့တွေကိုလည်းအားလုံးကလွတ်ပြစ်လိုက်ကြတယ်။ပရိသတ်များရှင်အခုပရိသတ်များကဆမခွန်ရဲ့မောင်ရီခဲနဲ့ဘိုးတော်လိန်ဆိုတဲ့ဇလန်းကိုနားဆင်ကြရတာဖြစ်ပါတယ်။တက်မှန်ပြီးတော့မှစာရေးစရာမှခွန်ရဲ့မောင်ရီခဲနဲ့အစာပင်းဆိုတဲ့ဝိတ္ထုရကိုလည်းတင်ဆက်ပေးပါဦးမယ်ရှင်။တားချောက်သစီကိုနှိမ့်နှင်းပြရနောက်တော့မောင်ရကဲရဲ့အမိနာမကပို့ပြီးတော့ကြီးလာပါတယ်။တာမန်ပယောကတရေသစီကိစ္စတွေမှာတော့မောင်ရကဲဟောက်လိုက်တာနဲ့ပြီးတယ်။အချို့တက်တန်းရင်စုံကဝေသစီမင်းစာရေးဆိုတာကဆရာနှစုရဲ့အကူအညီနဲ့နိုင်နေပါတယ်။မောင်ရကဲရဲ့တတင်းကတော့တာလုံးရွာလေးမှာတာမကအနီနာရွာလေးမှာပါမှွေးပြန့်နေ။ကိုလုံးကြီးရွာအဲ့ဒီရွာလေးကတာလုံးရွာနဲ့ရွာနေရွာပဲခြားတဲ့ရွာကြီးတစ်ရွာပါအဲ့ဒီရွာကြီးကတော့စီးပွားရေးတောင့်တင်းလို့လူချမ်းသာတွေပေါ်တယ်လို့ပညာသည်တွေလည်းပေါ်ပါတယ်လူချမ်းသာဆိုတဲ့အတိုင်းအပြိုင်ဆိုင်လှုပ်ကြရင်ကမနာလိုဝင်တူကြတဲ့အသေးသက်ကြတဲ့အထည်ပညာနဲ့လှုပ်တတ်တယ်ဒါကြောင့်မို့အဲ့ဒီရွာကိုအပြင်လူတွေမဝင်ရဲတဲ့လောက်ပဲခင်းနေမွေးဟုတ်တယ်ခင်းနေမွေးဆိုတဲ့မိမချိုးလေးကကိုလုံးရွာရဲ့ပြိုင်ဆန်ရှာကိုနောက်ကိုင်လေးပါဩစာတနာယူပါဒါနကျွေးဝရတဲ့သူအလူပွဲမှန်သမျှခင်းနှင်းမွေးလေးရကိုနောက်ကံအဖြစ်မပါမဖြစ်ပါရွာမှာလည်းပညာသေးပေါ်ပေမဲ့ခင်းနှင်းမွေးတို့မိသားစုဟာဖြူစင်သက်ရှင်တဲ့လူများဖြစ်တဲ့ကဲ့သို့ဗုဒ္ဓတရားတော်ကိုအမြဲတစေလိုက်နာကျင့်သုံးကြတယ်ဟဲ့မတ်တိုသတင်းကြားမိပြီလားဂျော်မွေးရဲ့သမီးကိုနောက်ကံအချောလာလေးလေကောင်မပေါ်ဘဲနဲ့ဘိုက်ပူနေလို့တဲ့တော်ဟုတ်လားဟဲ့အဲ့ဒီကလေးမရေးစားရှိရလို့လည်းမကြားပါဘူးပဲနဲ့တော့မခုတ်တက်တဲ့ကြောင်လေးလိုမျိုးကုတ်ကမြင်းရလက်လေးတကယ်တည်းကမြင်းကြောထလိုက်ကြအေးဟုတ်ပါဟဲ့သူ့ရဲ့မိဘတွေဆိုလေအပြင်းအောင်မထွက်ရတော့ဘူးတဲ့တော့
ဘယ်ထွက်ရဲပါမလဲအေးမိဘမျက်နှာကိုချီးတောက်တဲ့သမီးရှိနေရဲဆိုတော့အဆက်တရာပြန်ပြန်ကွဲပြီးပေါ့ဟဲ့ဂုံပကတနာတော်မှမထောက်ပါလားအေးပြောမနေပါနဲ့တော့ငရဲကြီးပါရဲအာကျဲမရဲကျုပ်လည်းသွားတော့မေးအေးရွာထဲမှာရှိတဲ့ CCTV တွေကတော့သတင်းချက်ပြီးတာနဲ့ငရဲကြီးမကိုကြောက်တဲဆိုပြီးလူစုခွေးလိုက်ကြတယ်လမ်းမှာတော့ခင်းနေမွေးရဲ့အကိုဖြစ်သူချက်လင်ရအင်းပြန်လာတော့ဟဲ့မရှက်တက်လိုက်တာအေးညမတယောက်လုံးလင်းကောင်းမပေါ်ဘဲနဲ့ဘိုက်ကြည့်ရတော့မှအပြင်တလားရဲသေးတယ်လမ်းမှာအတွေ့ရလူတွေကသူ့ကြောင်းတမျိုးမကြောင်းတဖုံနဲ့စောင်းငယ်တီးတူးပြောတယ်တကယ်ကချက်လင်းကတော့အခုကမှမြို့ကပြန်လာတာပါအဲ့ဒါကြောင့်သူ့ရဲ့ညမအဖြစ်ကို तू မသိဘူးဘာရောဟာငါ့ကိုတွေ့မှပဲစကားတွေကတီးတူးတီးတူးပြောနေကြတယ်ငါညမဘာဖြစ်လို့လဲဒါနဲ့ तू ကတယောက်တည်းတွေးပြီးတော့အင်ကိုအမြန်ရှောက်ဖို့ရန်အတွက်ခြေလန်းကျဲကြီးရည်နဲ့ရှောက်လာပါတယ်။အင်ရှိပောက်ကိုရောက်တာနဲ့မာတာမိခင်ရဲ့အတန်းကစီးကျုံနေရဲ့။ဟဲ့တမီးမိုင်းမငါမှပြတမီးလေးရလိန်မာလာကြည့်ရဲ့ဆိုပြီးဂုံယူနေလိုက်ရတာ။အခုကျတော့လင်းကောင်မပေါ်ဘဲနဲ့ဖိုက်ကြည့်တဲ့လားဟမ်။လူကြားလို့မှမကောင်း၏။မြေကောင်လေးကိုဒီကိစ္စကိုတောင်းဝဲယူခိုင်းစမ်း။ခင်နဲ့မိုးရတရှုံရှုံငိုရင်းကမိခင်ကိုပြန်ပြီးရရှင်းပြတယ်။မဟုတ်ပါဘူးအမေ။တမီးမလည်းဘာရည်စားမှမရှိပါဘူးတော့။ရှိစားရှိရဆိုရင်တော့တမီးမဟုတ်တာမလုပ်ပါဘူးအမေရဲ့ဟဲ့မိမွေးမညီရှိစားမရှိဘဲနဲ့ဒီဘိုက်ကဘေးနဲ့လှုပ်ထွက်လာတာရောမမှန်ပြောစမ်းညီကောင်လေးကဘာတူလဲသိလို့ရတော့နော်မရှိပါဘူးအမေရဲ့ဒီဘိုက်ပါလို့ထွက်လာတလဲဆိုတာတမီးလည်းမသိပါဘူးတော့ဘေးကဖခင်ကြီးကတော့ဘာမှအဝင်မပြောဘဲနဲ့ငုံငူကြီးပဲထိုင်နေပါတယ်အဲ့တော့တားကြီးကအိမ်မော့တက်တယ်အမေညီမလေးဘာဖြစ်တာလဲရောက်လာပြီလားတားရဲ့ဘာဖြစ်ရမှာလဲအေးကြီးရဲ့အချစ်တော်ညမလေးပေါ့လင်းကောင်မပေါ်ဘဲနဲ့ဘိုက်ကြီးနေရဲလို့ဆိုတော့စူစဲနေရတယ်လေရှက်လိုက်တာအေးသမီးမိုက်အဲ့ဒီတော့မှထင်းလင်းဟာညမဖြစ်သူအနောက်သွားပြီးတော့ပခုံးကိုပွေလို့ညမလေးဒီကိုဝင်ကဘသူနဲ့ရလာတာလဲဟင်ကိုကြီးတို့အမှန်တိုင်းပြောညမလေးရဲ့ကောင်လေးကညမကိုတော်ဝဲမရှိဘဲနဲ့ထွက်ပြေးသွားတာလားခင်းနေမွေးရညရဲ့ဆက်လက်နဲ့အကိုဖြစ်တဲ့သူကိုမော့ကြည့်လိုက်တယ်ညမမှာချစ်သူရေးစားအစွာမရှိပါဘူးကိုကြီးရဲ့ညီမရဲ့ဘိုက်ကလည်းဘာလို့ထွက်လာတာလဲဆိုတော့ညီမမသိဘူးညီမသိစတဲ့ကိုကြီးအပြော့နီအကျန်းနီးနဲ့စမဲပမဲရေစာမရှိဘူးလို့သာအဖြေထွက်တော့အကိုနဲ့မိဘဖြစ်တဲ့သူတွေကခေါင်းကိုတွင်တွင်ရမ်းရပါတယ်အိမ်ထဲကအိမ်ပြင်ကိုလည်းမထွက်ရဲတော့ဘူးအဲ့ဒီထိဖြစ်ကြတယ်ပဝန်းကျင်ကလည်းမကြားတကြားနဲ့စောင့်ချိတ်ပြောတယ်ခင်းနေမွေးကနေတိုင်းကိုနေတာကလွယ်လို့ဘာမှလည်းမတက်နာမှုလေဘိုက်ကလည်းတနေ့ထက်တနေ့ပိုထွက်လာတယ်တဲအလုံးကလည်းစီးပွားကြီးကျလာတယ်။တနေ့ကျတော့တာလုံးရွာကထက်လင်းတို့တငယ်ချင်းဖြစ်သူမိုးအောင်ရောက်တယ်။ထက်လင်းဟဲ့ထက်လင်းရဲ့ငါမိုးအောင်မဟာအဝေဝါကနေအော်တဲ့အံကိုကြားတော့ထွက်ကြည့်တော့တငယ်ချင်းမိုးအောင်ဆိုတော့အိမ်ထဲကိုခေါ်တယ်။ဟာထက်လင်းမင်းနေမကောင်းလားကွာ။မင်းကြီးကအတော်ပိန်သွားတာပဲ။နေကောင်းပါလေကွာ။မိသားစုပြဿနာလေးနည်းနည်းရှိရဲ။မိသားစုပြဿနာဟုတ်လား။အေးပြောချင်ပါအောင်ကွာ။ငါကူညီနိုင်တယ်ဆိုရင်ကူညီမယ်လေ။မင်းတိလေကူညီနိုင်မှာမဟုတ်ပါဘူးကွာ။ဘာပြဿနာမလို့ရောကွာ။ဘာကိစ္စမလို့ငါမကူညီနိုင်ရတာရောတငယ်ချင်းရဲ့။အချင်းချင်းပဲကွာငါ့ကိုပြောစမ်း။အေးပါကွာ။မင်းရဲ့စေတနာကနားလည်ပါရဲ့။ဒီလိုကွာ။ငါရဲ့ညီမလေးလင်ကောင်းမပေါ်ဘဲနဲ့ဘိုက်ကြီးနေတယ်။အဲ့ဒါတရွာလုံးကငါတို့မိသားစုဝိုင်းကျင်ထားကြတယ်။ငါရဲ့ညီမလေးရလည်းအထဲကနေအပြင်ကိုလုံးဝမထွက်နိုင်တော့ဘူး။အဖေနဲ့အမေကလည်းလေအပြင်ထွက်ပြီးတော့စီးပွားရေးလည်းမရှာရဲတော့ဘူးကွာ။ဟာတငယ်ချင်းမင်းရလေကွာစိတ်မကောင်းစရာပါလားဒါနဲ့သူ့ရဲ့ကောင်လေးကိုတော်ဝဲမယူခိုင်းဘူးလားညီမလေးကသူ့မှာကောင်လေးမရှိဘူးလို့ပြောရဲကွာငါလည်းတေးချင်စိတ်ကိုပေါက်တယ်သူ့မှာကောင်လေးမရှိဘဲနဲ့ဒီလိုဗိုက်ကြီးစရာအကြောင်းမရှိဘူးလေမင်းညီမလေးကမညာတတ်ပါဘူးတခုခုတော့တခုခုပဲတငယ်ချင်းမင်းရလေကွာစိတ်ညရကြရဲမှာဘာတခုခုလဲကွာရှင်းအောင်ပြောစမ်းအေးကွာပြောရမယ်ဆိုရင်တော့မရိုးရဲဟာတွေပေါ့မင်းတို့ရွာမှာလည်းမကောင်းတဲ့အတက်တွေရှိနေရပဲလေငါထင်မင်းရဲ့ညီမပြူစားခံရတာများလားကွာအရောမှသူတတိထားမိရဲ့အေးနော်မင်းပြောမှငါတတိရတာဟုတ်လိမ့်မယ်ကွာငါညီမမနာလို့လို့လုပ်တာဖြစ်နိုင်နေအေးငါပြောတာအဲ့ဒါပဲဆရာရီပါရီပြပြီးတော့ကုသကြည့်ပါလားကွာဒီရွာမှာဆရာရီပါရီမမရှိရငါဘယ်နဲ့တော့ပြရမှာလဲငါတို့ရွာမှာတော့အရန်ဆွဲနဲ့ဆရာလေးရှိရဲကွာမင်းညီမနဲ့ရွှဲတူလောက်ပဲဖြစ်ပါမလားကွာဟိအောင်ရငါညီမနဲ့ရွှဲတူဆိုရင်အသက်ကငငယ်လေးရှိသေးရလေဟာအတတငယ်ရနော်သူရဲ့ပညာမသေးဘူးတာမပြောကဆို तू ကတိတ်ဆိုတိတ်ပဲအေးဟုတ်လားကွာဒါပြည့်ငါမိသားစုအတွက်မင်းပဲပြစ်မေးစမှာကွာ
မင်းရဲ့ကျေးဇူးမမေ့ပါဘူးတငယ်ချင်းရဲ့မင်းပြောတဲ့ပုံကလည်းကွာမင်းနဲ့ငါတစိမ့်နေကြနေရပဲမင်းမိသားစုအပူရိငိမ့်အောင်လို့ငါဒီနေ့ရွာပြန်ရောက်တာနဲ့ချက်ချင်းဆရာလေးကိုပင့်ခဲ့ပါမယ်ကျေးဇူးတင်ပါတယ်တငယ်ချင်းရာမိုးအောင်ကတော့တငယ်ချင်းဖြစ်သူနှုတ်ဆက်ပြီးတော့ပြန်လာပါတယ်တင်လင်းကတော့မိုးအောင်ပြောခဲ့တာတွေကိုမိဘအောင်ပြောပြတယ်အဲ့ဒါအမေတို့ကဘလို့သဘောရလဲတားတော့လေမိုးအောင်ပြောတာကိုသဘောတူရဲ့ဗျအဲ့ဒီဆရာလေးနဲ့ပြကြည့်ပြီးတော့မှမထူတော့မှနောက်ထပ်တစ်မျိုးပြောင်းပြီးစီစဉ်တာပေါ့အေးပါငါသားရဲ့မင်းညမအတွက်မင်းမဲကောင်းတယ်လို့ကြည့်ပြီးတော့စီစဉ်မှာအဖေတို့ကလည်းမတွေးတတ်ဘူးကွာကြိုင်လုံးပါပါတော့မယ်တားကြီးကြိုက်တယ်လို့အမြန်စီစဉ်မှာတားညမလေးကလည်းတနေ့တက်တနေ့ပိန်ပိန်လာတယ်ဟုတ်ကဲ့အမေနဲ့အဖခင်နဲ့မွေးရအိယာချက်မှာငိုရင်းနဲ့အိပ်ပျော်သွားတယ်တင်လင်းကတော့ညမဖြစ်သူကိုစောင်ကလေးခြုံပေးပြီးတော့တနာတဲ့အကြည့်နဲ့ကြည့်ရင်းနဲ့စိတ်ထဲမှာမကောင်းပါဘူးနောက်ထပ်တနေ့မနက်တော့မိုးအောင်နဲ့အသက်ငယ်ငယ်ဥပတိယောကောင်းကောင်းလူငယ်တယောက်ရောက်တယ်ဆရာလေးလာကြွပါဒါကျွန်တော်ပြောတဲ့ကျွန်တော်တငယ်ချင်းရဲ့အိမ်မှာတင်လင်းရေဆရာလေးရောက်လာပြီဟဲ့အရောမှာအိမ်နေရတင်လင်းနဲ့သူ့ရဲ့မိခင်ဖခင်တို့အဲ့အပြင်ကိုအမြန်ဆုံးထွက်လာကြတယ်လာလာဆရာလေးဆရာလေးကိုမျှော်နေရပါဟုတ်ကဲ့ရှင်လေးမောင်ရဲကအိမ်ဖျားခန်းကိုဝင်ပြရနဲ့ဖျားဥချတယ်မိုးအောင်တင်လင်းနဲ့သူရဲ့မိဘနှစ်ပါးကလည်းဖျားခတ်မှရှိရဲ့မောင်ရခဲထိုင်ရအရှိကိုတော့ကြုံကြုံလေးဝင်ထိုင်နေ။ကဲဝေဒနာရှင်ကိုဆရာရှိကိုခေါ်လာခဲ့ပေးပါ။ဟုတ်ကဲ့ပါဆရာလေး။တင်လင်းရဲ့မိခင်ကထပြီးတော့သမီးဖြစ်သူရဲ့အခန်းထဲကိုဝင်နေ။ခင်နှင်းမွေးကိုတွဲခေါ်လာတယ်။အစာမဝင်တော့ခင်နှင်းမွေးဟာအရိုးပေါ်အရေးတင်ပြီးတော့အင်အားချိနေနေပါတယ်။မောင်ရခဲရဲ့ရှိမှကြုံကြုံလေးထိုင်လို့မောင်ရခဲက"ကဲလူနာကိုဆရာကိုအပ်ပါသလား"အပ်ပါတယ်ဆရာ။ဦးလေးသမီးကိုတက်တာပြောက်ခဲ့အောင်ကုသပေးပါဆရာရဲ့ဆရာလက်ထဲမှာရောက်ရှိနေတဲ့ဆိုတော့ဒီလူနာရဲ့ယောဂအရှင်ပြောက်စင်ရမယ်ကဲညီမလေးဖယောင်းဦးတက်လိုက်ပါဦးမောင်ရခဲအဲ့ဒီလိုပြောတော့ခင်းနှင်းမွေးရဖယောင်းဦးချတယ်ကဲဆရာစကုမယ်ဒီလူနာဘာမှမပြောပြောနားမရောက်ကြဖို့တတိပေးလိုက်မယ်နော်ဟုတ်ကဲ့ပါဆရာကဲဒီလူနာရှင်ဒီအင်္ဂါသမီးကိုအရှက်ရအောင်လုပ်တဲ့အစွဲရှင်အခုချက်ချင်းငါရှိလို့လားအထက်ဆရာကြီးများရဲ့အမိတ်ငါရေခဲရဲ့အမိတ်အရောမခင်းနှင်းမွေးရဲ့ကိုကတစ်ချက်တုံသွားတယ်ဟာဟာအမိတ်ဟာပြင်းလိုက်တာအမိတ်ပြင်းလို့သာလာတာငါမွေးမှာငါသားလောက်ပဲရှိနေသေးရဲ့ခလေးပါလားခင်းနှင်းမွေးရဲ့နှုတ်ကအဲ့ဒီလိုပြောတယ်ဆိုတော့ဘေးမှာရှိတဲ့လူတွေအော်ကုန်တယ်ဘာလို့ငါ့ကိုခေါ်ရလဲငါလုံမအားဘူးမေးစရာရှိရမေးစမ်းအမြတ်မေးအစွဲရှင်ဟာမောင်ရခဲပုံမှာမကက်ပုံစံနဲ့လှောင်ပြောင်ပါတယ်အဲ့တော့မောင်ရခဲကဒီအင်္ဂါသမီးကိုပါဖြတ်လို့ဒီလိုအရှက်ရအောင်လုပ်ရတာလေအဲ့တော့မကွယ်မဝတ်တန်ပြောစမ်းကလေးပေါက်စားကတော်တော်အာနာပြင်းပါလားမှန်းစမ်းဒီကလေးရှာမှာအဆက်30တောင်ပါလားမောင်ရခဲမေးတာမပြောဘဲနဲ့တခြားအကြောင်းအရာတွေပဲပြောတယ်ငါကောင်းကောင်းမေးနေအောင်ဖြေကလေးကလည်းဒေါသကြီးပါပဲလားရုံနေတော့မှမလိုက်ဘူးဖြေမှာပါပါရင်လုံးနေရလေဒီကောင်မငါထက်အရာရာတာလို့လောက်တာသိပြီလားအဲ့ဒါသူ့ရဲ့ကုသိုလ်ကံလေနင်းနဲ့ပါဆိုင်လေနင်းကိုရောဘာတွေထိခိုက်လို့လဲထိခိုက်တယ်သူ့ကြောင့်ငါရဲ့အလာတွေမှေးမိန်နေသူအရွယ်ရောက်လာတော့ငါရဲ့ကုန်းတောင်ကိုင်းနေရပျောက်တယ်လေငါတို့မုန်းနေဟေးဟာဘေးမှာရှိတဲ့သူတွေကဟင်ကနေဟာကနေဖြစ်ကုန်ပါတယ်အာမရိတန်နေပြိုင်းတူထွက်တယ်ကဲဒီအင်္ဂါသမီးကိုဘာလောက်ထားတာလဲဘာလောက်ရမှာတော့သူစားမဲ့လက်ဖက်တုပ်ထဲမှာအပင်းထည့်လိုက်ကြလေစားကောင်းလို့လားမသိစားလိုက်တာကုန်းရောငါဆရာပြောမယ်ဒီအင်္ဂါသမီးကိုလှုပ်ထားတာတွေအကုန်ပြန်နှုတ်သွားလူနာရှင်ဘာမှမထိခိုက်စေရငါရေခဲရဲ့အမိတ်အိုးရှေ့ရလဲစွတ်ပဲငါလှုပ်ထားတာသူ့ကိုအဆက်တွေကွဲပြီးတမိသားစုလုံးစီးပွားရေးကြအောင်တရားလှုပ်တာလေအခုသေးမှမသေးရဘာလို့ပြန်နှုတ်ရမှာလဲမနှုတ်နိုင်ဘူးငါကောင်းကောင်းပြောနေတော့အမိတ်ကိုနာခံမှာโอ้ရှင်เลี้ยงอ่ะเลยลิยกเนี่ยไม่ไล่ละจ้าชะเสร็จละจ้าเปียไม่นึกป่าวซออะแต่อวยเงยเนี่ยหมอยีเก้ก็รออซ้วยရှင်ก็ประมาณไม่คันเนี่ยเสร็จสรรเนี่ยหมอยีเก้อ่ะเมตตาทาบีภีชินน่ะเลยไม่ย่ารออาจารย์นี่ทุบตรงเนี่ยเก้อกางပြောတော့လက်မခံတော့လေอาจารย์นี่300เตียပေါ့แกจู้ป่ายလက်ကိုအနောက်ကနေสุပြီးတော့ฉีไล่ซันညာตาเสียမလို့ဘူးလမ်းပိုင်ကြီးอ่ะခေါင်းຫມော့ပြီးတော့เลเจ้าကိုလန်ချုံဆက်ဝင်တဲ့အထိထောက်ထားလိုက်စမ်းအရောမခင်းနှင်းမွေးရလက်နှစ်ဖက်စလုံးနောက်ကိုစွညက်သားဖြစ်သွားတယ်။ကောင်းကလည်းအပေါ်မော့ထားတယ်။အာ
နားလိုက်တာငါလေကြောင်းနေအရင်နာတယ်ဒီထက်မနာခြင်းမို့ဆိုရင်ငါပြောတာလှုပ်စမ်းမဲလှုပ်ထားတာတွေအကုန်လုံးပြန်ယူသွားအစွဲရှင်ကပေးကက်ကက်နေဆိုတော့ဟဲ့လန်ပိုင်းလန်ကိုအထက်ထက်ထထိုးစမ်းသိပါပြီကျမလှုပ်ထားတာတွေအကုန်ပြန်ယူပါမယ်ဂတိပေးပါတယ်လူနာရဲ့မိခင်ဖြစ်သူဟာမကြည့်ရတော့မျက်လွှာချထားရတယ်မောင်ရဲ့ကဲရထွေးအင်တစ်ခုကိုယူလာပါဒါနဲ့ထင်လင်းရထွေးအင်ကြီးတစ်ခုယူလာတယ်ခင်နဲ့မိုးရထွေးအင်ကိုတော့တဝောဝောနဲ့အန်ထဲ့တယ်တော်တော်လေးကြောင်အန်ပြီးတော့မှပြေးလူနေပါအချိန်မှရက်လိုက်တယ်ကုံသွားပြီလားလောက်ထားတာတွေကုံပြီလားကုံပါပြီစရာထွေးအင်ထဲကိုကြည့်လိုက်တော့စံချီမြနေဆိုတာအထွေးလိုက်ပါလာတော့တွေ့တယ်ကဲနောက်လူတွေကိုဒုက္ခပေးလို့မရအောင်သင်ပညာလှူခဲ့ခင်နဲ့မိုးရလှုပ်လှုပ်ရွရွဖြစ်သွားတယ်မလောက်ပါနဲ့စရာဒီပညာကိုရဖို့ခေခေရင်ရင်သင်ထားရလို့ပါမလောက်ပါနဲ့နော်မလူလို့မရဘူးမလို့ရင်ဒီခနာရှင်နဲ့ရတင်ထွက်လို့မရဘူးဆရာရဲ့ကျမအသားရနာလာပါပြီရှင်ကျမကိုသွားခွင့်ပြုပါသွားကြံသလားသွားကြံနေဆိုရင်ကျွန်ုပ်ပြောတယ်လို့လို့ကဲလမ်းပိုင်းကြီးလမ်းကျွန်းနဲ့အာကုန်နဲ့ရအောင်ထိုးစမ်းသူမလူမချင်းထိုးမလောက်ပါနဲ့ဆရာရဲ့ကျမသေပါတော့မယ်လူဆိုလဲလူပါမယ်အဲ့ဒါဆိုရင်နောက်ထွေးရင်တစ်ခုယူလာတင်လင်းကတော့ထွေးရင်အစ်စ်တစ်ခုထည့်ယူလာတယ်အဲ့ဒီမှာတော့တဝောဝောနဲ့အန်တော့ထွေးရင်တဝက်ကိုရောက်တယ်။မောင်ရဲကဲကြည့်တော့စိတ်ရွှေရွှေအရင်နဲ့အတူဝင်းလက်နေအရာတခုတွေ့တယ်။အဲ့ဒီရောက်ယူပြီးတော့လွယ်ထဲမှာရှိတဲ့ဘူးသေးသေးလေးထဲကိုထည့်လိုက်တယ်။ဆရာကျမများဘာမှမကြံတော့ပါဘူး။ကျမတို့သွားခွင့်ပေးပါ။တင်သွားလို့ရသွားနိုင်ပြီ။ဒီလိုပြောလိုက်တော့ခင်းနှင်းမွေးဟာမောက်ရက်လဲကျသွားတယ်။ကဲလူနာဘေးကင်းပြီ။ဖောင်းတဲ့သူ့ပိုက်လည်းမရှိတော့ဘူး။လူနာထလာတဲ့ဆိုရင်ဒီအင်းစမောက်ပြာချပြီးတော့တိုက်ပြီးတော့မှဒီထွေးနေရရာရို့မြင်းနဲ့နဲ့တူပြီးတော့မြုပ်လိုက်ဟုတ်ကဲ့ပါဆရာသမီးလေးမှဆရာပေးရဲ့အသက်ပဲရှိပါတော့တယ်ဆရာကိုကြိုးပြရစေဒါနဲ့မိသားစု၃ယောက်သားလက်အုပ်ချီပြီးကြိုးတယ်ဟာဗျာကျွန်တော်တော့ငရေကြီးတော့မှာပဲမလောက်ပါနဲ့ဗျာကျွန်တော်ကလည်းကဲခွင့်ရှိလို့ကဲရတာပါဂျေစုတန်လုံးလို့ပါဆရာလေးရဲ့ဆရာသားမကဲရင်တော့လေကျွန်တော်ညီမလေးဘဝရှင်ရက်နဲ့တည်ပြီဒါနဲ့ဆရာကျွန်တော်ညီမလေးကိုဘယ်သူလောက်တာလဲတည်လားတိရောလေအမုန်းပွားနေအောင်မယ်မသိချင်မှနေတော့အကိုရေပြီးတော့သူ့မှာမကောင်းတဲ့အတက်တွေလည်းမရှိတော့ဘူးကဲကဲကျွန်တော်လည်းအချိန်လက်မေးဆိုတော့ပြန်တော့မယ်ဟုတ်ကဲ့ပါဆရာကျွန်တော်ဆရာကိုလိုက်ပို့ပြရစေဒါနဲ့နွားလဲနဲ့ရွာထိလိုက်ပို့ရယ်နွားလဲထက်မှာတော့အသီးနှံနဲ့သားငါအစုံချင်းအောင်ပြည့်ထည့်ပြီးတော့မောင်ရခဲကိုလိုက်ပြီးတော့မှပို့ကြရယ်နောက်ထပ်တနေ့တော့ခင်းနေမှုရကြီးနေရဲ့ပိုင်လည်းမရှိတော့ဘူးအဲ့တော့အမေဖြစ်သူကသမီးအရင်တော့ဘသူအိမ်မှာလက်ဖက်တုပ်စားသေးလဲဘာဖြစ်လို့လဲမေးစကားမရှိနဲ့ငါမေးအောင်ဖြေစမ်းဘယ်အိမ်မှာစားလဲလက်ဖက်တုပ်ဘယ်အိမ်မှာစားခဲ့လဲဟိုးဖက်ကမမကျူရိုအိမ်ကလေအမေရဲ့မမကျူကလက်ဖက်တုပ်ကိုစားလို့စားလိုက်သေးတယ်ဩအေးအေးသမီးငယ်ခေါ်တဲ့မမကျူဆိုတာကအသက်28နှစ်အရွယ်အပျိုကြီးထထကျူပါသူမကတော့ခင်နေမွေးအရွယ်မရောက်ခင်တုန်းကကိုးနောက်ကိုင်းပန်းတောင်ကိုင်းတယောက်နေနဲ့နေခဲ့တဲ့သူအဲ့ဒီမှာတော့ခင်းနှင်းမွေးကိုပြုစားတာကဘသူပဲဝါလဲဆိုတော့ကိုရောစဖတ်တဲ့သူတွေလည်းသိနာမီလို့ထင်ပါတယ်ပရိသတ်များရှင်အခုပရိသတ်များကိုရောဆီယာမခွန်ရေးသားထားတဲ့မောင်ရီကဲနဲ့အစာပင်ဆိုတဲ့ဝတ္ထုရိုဇလံကိုတင်ဆက်ပေးခဲ့ရပါကျမတို့ channel ကနေတင်ဆက်ပေးနေတဲ့ဇလံကောင်းများကိုအားပေးရတဲ့အားလုံးကျေးဇူးတင်ပါတယ်ရှင်